Live action One Piece မှာဘယ်တရုပ်ဆောင်တွေကမူရင်းမန်ဂါနဲ့အနီးဆက်ဆုံးတူအောင်တရုပ်ဆောင်ခဲ့လဲဆိုတာတင်သိပါသလားပထမဆုံးတစ်ယောက်ကတော့ Sanjay အဖြစ်တရုပ်ဆောင်တဲ့ Skyway ပါ Sanjay ရဲ့နာမည်ကျော် Black Leg ကန်ချက်တွေကိုပြပြအောင်ကပြဖို့အတွက်ထိုင်ဟာတိုက်ကွမ်ဒိုနဲ့ Stunt ကန်ချက်နီးစနစ်တွေကိုနှစ်နှစ်တိတိလေ့ကျင့်ခဲ့ပါတယ်ဒါအပြင်သူတရုပ်ဆောင်ရတာပိုပြီးပြပြစေဖို့အတွက် Test ဟာဓာတ်သုံးနှုံချက်ပြုတ်နည်းနဲ့ဘာတင်တာပညာရက်တွေကိုပါသင်ယူခဲ့ပြီးနားတဲ့အချိန်မျိုးမှာတော့ဖွဲ့သားတွေအတွက်စဖို့မှုဝစ်စုံအပြည့်နဲ့ကိုယ်တိုင်ချက်ပြုတ်ကျွေးမွေးခဲ့ပါတယ်နောက်တစ်ယောက်ကတော့ Zoro အဖြစ်တရုပ်ဆောင်တဲ့ Magnew ပါ Zoro ရဲ့ထူးခြားတဲ့နာကတ်တွေကိုဝစ်ဆင်နိုင်ဖို့အတွက် Magnew ဟာသူ့ရဲ့ဘဲဘက်နားမှာနားပေါက်နှစ်ပေါက်ထပ်ဖောက်ခဲ့ပါတယ်သူဟာအထင်ကြီးစရာကောင်းတဲ့ဓာတ်တိုင်းကျွမ်းကျင်မှုတွေကြောင့်တိုက်ခိုက်ရေးခန်းတွေရဲ့15%ကျော်ကိုကိုယ်တိုင်တရုပ်ဆောင်ခဲ့တာကြောင့်စက်တက်လူစားထိုးအသုံးပြုဖို့မလိုအပ်တဲ့လောက်ပါပဲအဲ့ဒီနောက်မှာတော့ Smoker အဖြစ်တရုပ်ဆောင်တဲ့ Kong ရှိပါတယ်ဒီတရုပ်ဆောင်ဟာ Smoker ရဲ့ပုံစံအတိုင်းပြပြဖို့အတွက် Secret နှစ်လိပ်ကိုတပြိုင်နက်တည်းဘယ်လိုခဲရမလဲဆိုတာကိုတော့သင်ယူခဲ့ပါတယ်ရိုက်ကူးရေးလုပ်နေစဉ်အတွင်းသူဟာ Secret တွေကိုပါစက်ထဲမှာ10နာရီဆက်တိုက်ခဲထားလေးရှိပါတယ်အဲ့ဒါတွေကဆေးရွက်ကြီးအစ်စ်မဟုတ်ပေမဲ့လည်းအဲ့ဒီလိုလေးလံတဲ့ပစ္စည်းတွေကိုတနေကုန်ခဲထားရတာကတကယ်ကိုနာကျင်စရာကောင်းပါတယ်နောက်ဆုံးတစ်ယောက်ကတော့ Alvida အဖြစ်တရုပ်ဆောင်တဲ့ Leia Isoris Bowin ပါပထမရာသီမှာ Alvida ဟာကြမ်းတမ်းပြီးရက်ဆက်တဲ့ပင်လယ်ဓာတ်ပြဖို့ဖြစ်ပေမဲ့ဒုတိယရာသီမှာ Soup နှုံးမိုင်ချုံးမွေတီးကိုစားပြီးတဲ့နောက်မှာတော့အလွန်လှပတဲ့မိန်းမလှလေးတူဖြစ်လာခဲ့ပါတယ်။ပြောရဟာဒုတိယရာသီအတွက်ကိုလေးချိန်ရှော့ချပါမယ်လို့အဖွဲ့သားတွေကိုကတိပေးခဲ့ပြီးပေါင်90ခန့်ရှော့ချပြီးနောက်မှာတော့ Alvida အသစ်ဆက်ဆက်အဖြစ်လုံးဝပြောင်းလဲသွားခဲ့ပါတယ်။ဒါဟာတကယ်ကိုအောင်းစရာကောင်းတဲ့အသွင်ပြောင်းလဲမှုတစ်ခုပါပဲ။